ားပေါက်ဈေး73000ဝန်းကျင်ခန့်ရှိတဲ့တွေးကြဲဈေး InnoSpring 0.4 တချောင်းကို 9000 ကျပ်နဲ့ InnoSpring 0.6 တချောင်းကို 8500 ကျပ်နဲ့ Inno Oxygen ကုညီရေးအဖွဲ့ဟုံးကရောင်းချပေးလျက်ရှိပါတယ်။ရန်ကုန်မြို့50ဒလမ်မှာရှိတဲ့ Seri Wara Taraja Peruma Mahabidno ဖျားကျောင်းရှိခန်းမဆောင်မှာရောင်းချပေးနေတာဖြစ်ပြီးတော့လူတအူးကို3ချောင်းနှုံးနဲ့သာရောင်းချပေးတယ်လို့ဟုံးအဖွဲ့ဝင်တအူးဖြစ်တဲ့ကိုအောင်က CNN သတင်းဌာနကိုပြောပါတယ်။ဒါပေမဲ့လည်းငွေကြေးမတက်နိုင်တဲ့သူတွေအခမဲ့လာယူမယ်ဆိုပါကဗီဒီယိုကောနဲ့ခေါ်ပြီးတော့လူနာအစစ်အမှန်ဟုတ်မဟုတ်ကိုကြည့်ပြီးလူနာအစစ်အမှန်ဖြစ်ပါက၅ဆောင်အထိအခမဲ့ပေးတယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံမှာလက်ရှိကိုဗစ်တတိယလှိုင်းအတွင်းမှာပြည်တွင်းမှာရှိတဲ့ဆေးစည်းနှုန်းတွေအဆမတန်ဈေးမြင့်တက်ရောက်ချလျက်ရှိပါတယ်။အဲဒီလိုဈေးအဆမတန်မြင့်တက်နေတဲ့ဈေးကွက်ကိုဖြိုချခြင်းနဲ့ရည်ရွယ်ချက်ပြည်သူတွေအလွယ်တကူဈေးရရှိဖို့ရည်ရွယ်ချက်တွေနဲ့အခုလိုမျိုးရောက်ချပေးတာဖြစ်တယ်လို့လည်းသိရပါဗျ။ဟိန်နိုအောက်ဆီဂျင်ကူညီရေးအဖွဲ့ဟွန်းဟာတွေးကြဲဈေးရောက်ချပေးနေတာဟာဒီကနေ့အထိဆိုရင်3ရက်ရှိပြီဖြစ်ပြီးတော့ဈေးရောက်ချခြင်းဟာနနက်10နာရီကနေ12နာရီခန့်အထိသတ်မှတ်ထားတယ်လို့လည်းသိရပါဗျ။